က်ပွဲဖြစ်ပွားခြင်းမရှိတဲ့ဒေတာတွေကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လို့အရက်သားပြည်သူတွေထိခိုက်သေးဆုံးမှုတွေရှိပြီးစစ်ကောင်စီတပ်ရဲ့အကြမ်းဖက်လုပ်ရက်အပေါ်ညီနောင်မဟာမိတ်တုံးဖက်ကကန့်ကွက်ရှုတ်ချတဲ့ထုတ်ပြန်ချက်တစ်စောင်ကိုဩဂုတ်လ6ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ညီနောင်မဟာမိတ်တုံးဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်ဖြစ်ပွားရမှာအရေးမလတ်စစ်ရှုံးနေတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲဆုံးမဟုတ်တဲ့မြို့ရွာများကိုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာတွေဆက်တိုက်ပြုလုပ်နေပါတယ်စစ်ကောင်စီတပ်ဟာကြီးလေတဲ့စစ်ရာစုဝတ်မှုကိုပြောင်ပြောင်တင်းတင်းကျူးလွန်နေတယ်လို့ညီနောင်မဟာမိတ်တုံးဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တတညာနှစ်ခွန်စစ်စင်ရေးပထမလှိုင်းနဲ့ဒုတိယလှိုင်းအတွင်ညီနောင်မဟာမိတ်တုံးဖက်ကတိမ့်ပိုက်အုပ်ချုပ်ထားပြီးသားနယ်မြေတွေဖြစ်တဲ့ကုကန့်ဒေတာလောက်ကိုင်းတိန်နီတအောင်းပြည်ကုခိုင်နမ်ဆန်နဲ့အရခပြည်မြောက်ဦးအစရှိတဲ့မြို့နယ်တွေမှာရှိတဲ့အရတားပြည်သူတွေစီကားတဲ့ဈေးစာတင်ကြောင်းဆေးရုံဈေးခန်းများနဲ့ဘာသာရေးအဆောင်အုံများမြို့ရွာများတွေကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ဖြတ်အားပြင်းတဲ့ဘုံတွေနဲ့အရတားပြည်သူတွေကိုပိတ်မှတ်ထားဘုံကျဲတိုက်ခိုက်နေပါတယ်ပေါင်900ဘုံအပြင်ဖြတ်အားပြင်းထန်တဲ့ဘုံအမျိုးမျိုးနဲ့ကြဲချတိုက်ခိုက်မှုတွေကြောင့်အရတားပြည်သူများထိခိုက်သေးဆုံးမှုဒဏ်ရာပြင်းထန်ရရှိခဲ့တဲ့အပြင်အများပြည်သူပိုင်းဈေးစာတင်ကြောင်းဆေးရုံနဲ့နေအိမ်ထိခိုက်ပျက်စီးဆုံးရှုံးမှုများစွာရှိခဲ့ပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးအတွင်းစစ်ကောင်စီတပ်လုံးဝကင်းစင်သွားပြီဖြစ်တဲ့နယ်မြေတွေထဲမှာညီနောင်မဟာမိတ်တုံးဖွဲ့ကအုပ်ချုပ်ရေးလုပ်ငန်းများကောင်းမွန်စွာဆောင်ရွက်နေနိုင်ပြီးဒေတာအတွင်းပြည်သူလူထုတို့ရဲ့လုံခြုံရေးနဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအန္တရာယ်ကနေလွတ်မြောက်နိုင်ဖို့ရန်အသိပညာပေးလမ်းညွှန်မှုများအတိုင်းနေထိုင်တွားကြဖို့နဲ့ပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းအထူးမေတ္တာရက်ခံတောင်းဆိုထားပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေမှာစစ်ကောင်စီတပ်ကတိုင်းရင်းသားပြည်သူများကိုတပ်ဖြတ်နေပြီးစစ်ရာဇဝမှုကျူးလွန်နေတာတွေကိုဝိုင်းဝန်းဟန်တာကြဖို့နိုင်ငံတကာမိသားစုများအားလုံးယုံကြည်အားကိုးစွာနဲ့တောင်းဆိုတိုက်တွန်းကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါရဲ့ရှင်